ပြောပေးသွားပြီဒါပေမဲ့တကယ်ရတာလားတိချင်ကြလားရှင်ဒီနေ့ success မောမှာတကယ်စ조사ပြီးတော့တကယ်ရရှိနေတဲ့သူတွေရှိတယ်ရှင်ဒါဆိုရင် MC နေလဲတတိပြပေးမယ်တိချင်ကြလားရှင်ဒါဆိုလို့ရှင် MC ချိန်မဆွဲတော့ပါဘူးဒီနေ့ success small company မှာเนาะစ조사ပြီးတော့มาဝင်ငွေเนาะတစ်လကို1000 2000 3000ရရှိနေတဲ့ leader ကိုဖိတ်ခေါ်ပေးมาဖြစ်တယ်ရှင်เนาะဒါဆိုလို့ရှင်တစ်လ1000 2000 3000ရရှိနေတဲ့ leader ခေါင်းဆောင်နေမတက်လေရက်ပေးလို့စင်ပြေလားရှင်เนาะဟုတ်ကဲ့ပါမတက်လေရက်ပေးကြပါရှင်เนาะဟိုးเนาะအများကြီးပဲရှင်เนาะနောက်ပါကြည့်ကြပါရှင်เนาะဒီနေ့ကိုရဲ့ဘေးနားမှာပဲထိုင်နေကြတာเนาะဒီနေ့တကယ်ရချင်းနေတဲ့သူတွေဖြစ်ပါတယ်ချင်းโอเคเนาะဒါဆိုလို့ချင်း MC ချိန်မစီလို့เนาะလုံးအတိုင်မစွဲတော့ပါဘူးချင်းဒါဆိုလို့ချင်းဒီနေ့ကျမတို့တွေကိုပေါ့เนาะအားပေးစကားတွေလာရောက်ပြီးတော့ပြောကြပေးမယ်အောင်မြင်မှုရဲ့တော့ချက်တွေအောင်မြင်သူရဲ့လှုပ်ဝှက်ချက်တွေကိုကြားတင်ကြတဲ့သူတွေရှိလားချင်းโอเคเนาะဒါဆိုလို့ချင်း MC ကနေပြီးတော့ဖိတ်ခေါ်ပေးมาဖြစ်တယ်ရှင်ဒီလီတာကြီးอ่ะဆိုလို့ရှင်ကျမတို့တွေเนาะမိတ်ဆွေတို့တို့အထူးအဲ့တယ်အစီအစဉ်လဲပေးလာတာဖြစ်တယ်อ่ะရှင်တောင်းတောင်းလူမဟုတ်ဘူးเนาะโอเคဒါဆိုလို့ရှင် तू อ่ะဆိုလို့ရှင်ဒီနေ့ तू ကိုယ်တိုင်ရင်တော့อ่ะဆိုလို့ရှင်ပေါ့เนาะနှိစာလာကစားလုပ်တယ်มาဆိုရင်10နှစ်ကြောင်တော့လုပ်ခဲ့တယ်ဒါပေမဲ့ဘဝတွေမပြောင်းလဲဘူးเนาะဒါပေမဲ့လို့ဆက်ဆက်မစီးပွားရေးမှာသူကိုယ်တိုင်ဝင်ရောက်စ조사ပြီးတော့มาเนาะတစ်နှစ်နှစ်တွင်တည်းมาအောင်မြင်လာတာဆိုလို့ရှင်လစင်ဝင်ဝင်ရှစ်သိန်းကနေပြီးတော့တသန်းပတ်တိကိုရရှိနေတဲ့လီတာခေါင်းဆောင်တို့ကိုဖိတ်ခေါ်လာတာဖြစ်ပါလေရှင်เนาะဟုတ်ကဲ့ဒါဆိုလို့ရှင်ကျမတို့လည်းမိဘမွေးပြီးတော့စင်းရဲလာတာအပြစ်မရှိပေမဲ့အရွယ်ရောက်လာပြီးချားနာမဲ့အလုပ်ကိုမလုပ်တာတော့အပြစ်ရှိတယ်ကျွန်တော်ကော်ဆာမင်း blue diamond မှာဖြစ်ပါတယ်ခင်ဗျာအပြင်းပါနဲ့အထဲပါနဲ့ဘယ်တော့ပူချောလဲအသက်ဘယ်လောက်ရှိပြီထင်လဲအသက်40နာကတ်နေပြီဆက်ဆက်မောပစ္စည်းတုံးတော့ခုလိုနုနေတာဟုတ်ကဲ့ပါအားလုံးပဲမင်္ဂလာပါဒီနေ့တပုံထဲမှာကျွန်တော်တို့ကဒါအသက်တည်ပဲဖြစ်ပါတယ်ဒီလိုမျိုးဆက်ဆက်မောမှာလှုပ်တယ်ဆိုလို့ရှိလို့ရှိရင်ဒီလိုမာတိတိကမြန်မာငွေနဲ့33,500ကိုလက်ငင်ပေးပြီးစီးနိုင်မှာဖြစ်ပါတယ်ခင်ဗျာโอเคဒါဆိုလို့ရှိရင်ကိုကြီးနေနဲ့ဒီနေ့လာရောက်လာတဲ့ညီငယ်ညီမငယ်တွေအားလုံးကိုမပြောခင်ပါကိုကြီး upline နဲ့လည်းမိတ်ဆက်ပေးပါစေ upline ကိုမိတ်ဆက်ခင်ပါလဲခုနကတော့ကကွဲခနာကိုဒါအစအနေအဆုံးထိတောင်းရင်ထားတဲ့ MC အရင်မတော်ဘူးလားဘလို့မျိုးရေစီတည်တန်းခံမြဲပြီးတော့ဘဝမှာဘလို့အောင်မြင်မှုတွေပေးနိုင်တဲ့ကုမ္ပဏီပိုင်စင်တွေရဲ့အရေးချင်းနဲ့ဥတီချက်တွေရောပြောသားတဲ့လူမတုံးလားနေ့စဉ်သုံးပစ္စည်းတွေကိုပြောင်းသုံးနေတဲ့ကိုဘဝမှာအောင်မြင်ချမ်းသာမှုရတဲ့ဆိုပစ္စည်းအုပ်စုတွေနဲ့ပစ္စည်းသုံးရင်းနဲ့ချမ်းသာနိုင်တဲ့ခွင့်လမ်းပြောပါတဲ့သူတွေအရင်မတုံးလားနောက်ဝိတ်ဆုံးမှာ၃နှစ်ကနေ၅နှစ်ချမ်းသာနိုင်တဲ့အခွင့်အလမ်းကိုပြောသားတဲ့လီဒါကြီးအားလုံးကိုလည်းသူတို့အတွက်လက်ခံတယ်ကြည်ကြဲကြည့်ပေးပါဦးအရန်နဲ့မှကျေးဇူးတင်ပါတယ်ပြီးလို့ရှိရင်ဒီနေ့လာတဲ့ညီငယ်ညီမငယ်ကိုကိုမမတွေအားလုံးဒီနေ့တနင်္ဂနွေနေ့သူများတွေအပျော်ကစားနေတဲ့အချိန်မှာကိုကကိုဘဝကိုမိသားစုဘဝကိုမြင့်တင်ဖို့အတွက်စင်းရဲဘဝကလွတ်မြောက်ဖို့အတွက်ဒီနေ့ဒီအချိန်မှာတနိုင်နေနိုင်အချိန်ပေးပြီးတော့ဘဝမှာချမ်းသာဖို့စင်းရဲဒီမှာနေလွတ်မြောက်ဖို့အတွက်လာရောက်ပြီးတော့နားထောင်နေတဲ့မိတ်ဆွေတွေကိုကိုကိုဂုံယူတဲ့နေရာလက်ခံလေးတီးပေးပါအောင်ပေးကြတယ်ဒါဆိုရင်မိတ်ဆွေတို့အောင်မြင်မယ်ခွင့်လန်းလေးကိုကျွန်တော်ဒီစက်စမစီပွားရေးမှာ9နှစ်စီပြီးလောက်ခဲ့တာအဲ့တော့ကိုတွေးကြုံတွေကိုမပြောခင်မှာကျွန်တော်ကိုဒီစက်စမစီပွားရေးနဲ့မိတ်ဆက်ပေးတဲ့သူရှိတယ်ခင်ဗျာအကိုကိုစက်စမကုမ္ပဏီနဲ့မိတ်ဆက်ခွင့်လန်းပေးတဲ့သူမရှိဘူးဆိုရင်ဒီနေရာရောက်လာပါမလားဟုတ်ကဲ့ပါခင်ဗျာကျွန်တော်ကိုဒီစက်စမကုမ္ပဏီမိုက်ကတော့တိုးလိုက်ကျယ်လိုက်ပေါ့နော်ဘာမှဖြစ်ဘူးကဲဒါဆိုလို့ရှိရင်ကျွန်တော်ရဲ့ဒါကတော့ဆရာဝန်မဟုတ်ဘူးနော်ကိုဆာမင်းကျွန်တော်ကိုဒီလိုမျိုးချမ်းသာတဲ့ဆက်ဆက်မောအခွင့်အလမ်းကိုဟုတ်လွန်ခဲ့တဲ့2019 2019
မေတော့မေ့နေပြီမမတ်တာကိုပတ်ဆက်မဲ့မှတ်ထားတာနှစ်တွေမမှတ်ဘူးဟုတ်တယ်လေပတ်ဆက်မဲ့မှတ်တယ်အဲ့တော့ကျွန်တော်ကိုခွင့်လန်းပေးခဲ့တယ်ဒါကျွန်တော်ရဲ့ upline ဖြစ်ပါတယ်ခင်ဗျမိတ်ဆက်အခွင့်လန်းပေးသူထိုင်းလူမျိုးတယောက်ဖြစ်ပါတယ်သူဟာအရန်ချမ်းသာတဲ့လူတယောက်ဖြစ်တယ်ကျွန်တော်ဟာဆိုလို့ရှိရင်ဘယ်လိုခေါ်မလဲထိုင်းနိုင်ငံကိုတက်လာပြီးတော့ဘဝမှာအောင်မြင်ဖို့အတွက်ကြိုးကြိုးစားစားလုပ်နေတဲ့အလုသမားတယောက်ဖြစ်တယ်အဲ့ဒီလိုအလုသမားကိုချမ်းသာတဲ့အခွင့်အလမ်းကိုမြင်ပြီးတော့သူလာပေးခဲ့တာဖြစ်တဲ့အတွက်သူ့ကိုကျွန်တော်အရန်တမကျေးဇူးတင်ပြောချင်ပါတယ်ခင်ဗျဒီနေ့ညီငယ်ညီမငယ်တို့ကိုယ့်ကိုအခွင့်အလမ်းပေးတဲ့သူအောင်မြင်ခြင်းနဲ့ချမ်းသာခြင်းနဲ့ဆိုအောင်မြင်တဲ့ချမ်းသာတဲ့သူကဘလို့တွေးလဲကိုယ့်ကိုအခွင့်အလမ်းပေးတဲ့သူဒီကျေးဇူးရှင်ကြဆုံးတဲ့သူတွေကတော့မချမ်းသာနိုင်တဲ့သူတွေကကြတော့ကိုယ့်ကိုအခွင့်အလမ်းပေးတဲ့သူဒီရန်သူတဲ့အဲ့တော့ဘလို့ဖြစ်ခြင်းလဲကိုယ်ကိုအခွင့်အလမ်းပေးတဲ့သူကျေးဇူးတင်မလားရန်သူတော့မလားဟုတ်တယ်အရန်နဲ့မှဒီနေ့မိတ်ဆွေတို့ကိုယ်ကိုအခွင့်အလမ်းပေးတဲ့သူကိုကျေးဇူးတင်ပါနဲ့နေနဲ့လက်ကောက်တယ်လေးတီးပေးပါဦးဟိုးလွန်ခဲ့တဲ့9နှစ်တုန်းကကိုကြီးဆမ်းမင်းကိုဒီခွင့်အလမ်းပေးပြီးတဲ့ပြင်မောင်လေးတယောက်လိုထိုင်းလူမျိုးဖြစ်ပေမဲ့မောင်လေးတယောက်လိုကိုကြီးဆမ်းမင်းဆိုရင်အကားတွေအဘယ်လိုခေါ်မလဲတချို့လိုင်းကားနံပါတ်တွေမသိဘူးတနေ့တနေ့အလုပ်တွေလုပ်နေရတာပြီးရင်ရထားတွေလည်းမစီးတတ်ဘူးအဲ့ဒါကိုဘယ်လိုစီးရမယ်ဆိုတာကိုကစပြီးတော့ပြင်ပေးတယ်လက်တွဲခေါ်ခဲ့တယ်ဒါအမတယောက်လိုလည်းဟုတ်တယ်နီးပြားတယောက်လိုလည်းဟုတ်တယ် upline လည်းဖြစ်တယ်ခင်ဗျဒါကြောင့်မလို့ကျွန်တော်ဒီဘယ်လိုပတ်စံမှာကျွန်တော်ဘောတော့ဘယ်လိုကားပဲစီးစီးဘယ်လိုအိမ်မနေဘယ်လိုဝင်ငွေတွေပဲတုံးတုံးတုံးတိုင်းကျွန်တော်ရဲ့ upline ရဲ့မျက်နှာကိုမြင်တယ်သူအဲ့ဒီလိုခွင့်လန်းပေးခဲ့လို့အခုလိုကျွန်တော်ချမ်းသာတဲ့ဘဝရောက်လာတယ်ဆိုတာဘယ်တော့မှမမေ့ဘူးခင်ဗျတက်ပြီးတော့နှိပ်ပြပါဟုတ်ပြီကျွန်တော်မှာ upline နေရှိတယ်လို့ upline ကနေပြီးတော့အထက်အစင်းစင်းအထက် line တွေဆိုတာရှိတယ်နီးပြားလို့ခေါ်တယ်ခင်ဗျဒီစီးပွားရေးမှာကျွန်တော်တို့ဘောလုံးကန်တယ်ဆိုလို့ရှိရင်ကိုဘလောက်ပဲဟာလာကန်တာတော်နီးပြားမလို့လားခင်ဗျဘယ်ဟာပဲမဆိုနီးပြားဆိုတာလို့တယ်နီးကြမှာကျွန်တော်တို့ကလူရင်းအောင်မြင်မှုကိုရမှာဖြစ်တယ်လက်ခံလားအဲ့တော့ကျွန်တော်တို့စားစားရရပေါ့နော်တင်ကြပြီးတော့လက်တွဲကူညီပေးတဲ့နီးပြားအစင်းစင်းကိုလည်းပဲကျေးဇူးတင်တယ်ခင်ဗျအားလုံးတို့လက်ကုပ်တန်လေးတီးပေးပါဦးပြီးလို့စီရင်ဒီနေ့ကျွန်တော်တို့မြန်မာနိုင်ငံသားတွေလို့အခွင့်ရေးငတ်ပြီးတော့တနေ့ကို900တလား1000ခွဲရနေပြီးတော့ရုံထွက်မနိုင်တဲ့ကျွန်တော်တို့ရဲ့ဘဝတွေကို3နှစ်မှ5နှစ်အတွင်းချမ်းသာလာအောင်အခွင့်အလမ်းပေးခဲ့တဲ့ကုမ္ပဏီကိုတီထောင်ခဲ့တဲ့ကုမ္ပဏီပိုင်ရှင်ဒေါက်တာစီတဝီကရချဝနန်နဲ့ CEO နော့ဖကိနီတီလိုဝစ်ချ်သူတို့နှစ်ဦးလည်းကျေးဇူးတင်ပါပြောချင်ပါခင်ဗျာသူတို့ကုမ္ပဏီမထောင်ခဲ့ပြီကျွန်တော်တို့ခွင့်လန်းစီမလားဟုတ်တယ်အဲ့တော့ကိုဆမ်းမင်းလည်းပဲဒီနေ့နားထောင်နေတဲ့ညီငယ်ညီမငယ်တွေလိုပဲပထမဦးဆုံးနေ့တနေ့ဆိုတာရှိခဲ့တယ်ဒီခွင့်လန်းကိုလာနားထောင်တယ်ကိုဘွားမှာဝင်ငွေလိုချင်လို့ကိုဘွားပြောင်းလဲချင်လို့လာနားထောင်တယ်မိတ်ဆွေတို့လိုပဲကျွန်တော်လည်းဖြစ်ခဲ့ဘူးလေဒါဆိုရင်မိတ်ဆွေတို့လည်းကျွန်တော်လိုမဲ့၃နှစ်တွင်မှာပန်းပိန်းနဲ့တန်းနဲ့ချီပြီးတော့အောင်မြင်နိုင်တဲ့သူတယောက်ဖြစ်တယ်ဆိုတာသိကြနေပြီခင်ဗျဘာဖြစ်လို့ကိုကြီးတို့ကပြောပြရတာလဲကိုဘဝအကြောင်းဖြတ်တန်းခဲ့တဲ့အရာလေးကိုပြောပြရတယ်ဆိုတာသူတို့ကအောင်မြင်မှာပေါ့သူတို့ကတော်တာကိုသူတို့တတ်တာကိုယုံလားညီလို့ညီမလေးတို့ကိုကြီးတို့လည်းပဲမင်းတို့လိုပဲဘာမှမသိဘာမှမတတ်တဲ့အခြေခံလူတန်းစားဆွေပြောင်လို့သမားတယောက်တနေ့ကိုအဲ့ဒီတော့ဆို400ပဲရတယ်ခင်ဗျအဲ့ဒီလိုမျိုးအဆင့်တန်းနေလဲအောင်မြင်လို့ရတယ်ဆိုတာကျွန်တော်ပြောပြပေးတာဖြစ်တယ်ကျွန်တော်ဒီလောပေါပေါလုံချုံရေးအလုပ်လုပ်တယ်တနေ့400နဲ့ကျွန်တော်စူးစမ်းတယ်တကြံရလဲမလဲရဘူးပြီးမှရလဲကျွန်တော်မပေးလဲဘူးခင်ဗျဒါပေမဲ့ကျွန်တော်ဒီတိုင်းနိုင်ငံကိုလာတာမိသားစုအတွက်ကိုယ့်ရဲ့ရည်မှန်းချက်တွေပြေဖို့ဉာဏ်ဉာဏ်ပြန်နိုင်ဖို့အတွက်သူများတွေပြီမိုင်ပန်းချက်မှာတော်လဲလဲကျွန်တော်မလဲရဘူးဗျသူများတွေကြံရဲမှာတော်လဲလဲကျွန်တော်မလဲရဘူးခင်ဗျဒါဆိုရင်ကျွန်တော်ရဲ့ဖြစ်ကဒီနေ့နားထောင်နေတဲ့မိတ်ဆွေတွေတဆိုးတယ်ဆိုတာမိတ်ဆွေတို့သိစေချင်တယ်ခင်ဗျမိသားစုကိုကျွန်တော်တင်းတင်းတယ်ထားချင်လို့ထိုင်းနိုင်ငံမှာမြန်မြန်စ조사ပြီးပတ်စံစုမိပြီးကိုချစ်တဲ့ဖေဖေမေမေတွေစီကိုသွားဖို့အတွက်ကိုကြီးနေနဲ့ရည်ရွယ်ပြီးထိုင်းနိုင်ငံတက်လာတယ်စစ်နစ်ဆယ်နစ်ကြာသွားတော့လဲကျွန်တော်ဘောမှာနေ့စားဘောကနေပြီးတော့မပြောင်းလဲဘူးနေ့စားဘောကနေပြီးတော့မလွတ်မြောက်ဘူးချမ်းလဲမချမ်းသာလာဘူးခင်ဗျခလုံးနေတာမသွားဘူးเนาะညီလေးโอเคဒါဆိုလို့စီဟင်ကိုကြီးတို့တွေအဲ့လိုစစ်နစ်ဆယ်နစ်ကြာသွားတယ်조사တယ်သူများနားတော့မနာဘူးဘာဖြစ်လို့မချမ်းသာတာလဲခင်ဗျဘာဖြစ်လို့လဲကိုပဲလုံးမဟုတ်လို့ဟုတ်တယ်ခင်ဗျာချမ်းသာမဲ့အလုံးမဟုတ်လို့တသက်လုံးပေတည်းလို့ရင်လည်းမချမ်းသာပါဘူးခင်ဗျာ
ဒီလိုနဲ့ကိုကြီးဆမင်းတို့ဆက်ဆက်မောကုမ္ပဏီမှာကပစ္စည်းဝယ်လူပစ္စည်းဝယ်ပစ္စည်းရောင်းလူခေါ်တမျိုးပဲမဟုတ်ခင်ဗျတကယ်တော့ကိုကြီးတို့ရဲ့စီဝါရေးကိုဆိုလို့ရှိရင်ပြောရမစွင့်နေ့စဉ်၃နေနာပစ္စည်းလေးကိုနေရာလေးပြောင်းသုံးပြီးတော့ချမ်းသာတဲ့ပိန်ပေါင်းများစွာ ပိန်ပေါင်းရာနဲ့ထောင်နဲ့ချီပြီးတော့ဝင်ငွေရတဲ့ကိုပိုင်အလုပ်ကိုပိုင်စီးပွားရေးသုံးနေကြနေရာလေးပြန်ပြောင်းသုံးပြီးချမ်းသာမဲ့အခွင့်အရေးဖြစ်တယ်ခင်ဗျအဲ့တော့ကိုကြီးဆမင်းဒီမှာဒီပွဲဆိုလို့ရှိရင်ကိုကြီးဘွားမှာတစ်ခါမှမရောက်ခဲ့ဘူးဒါကတော့ set you up business with wine လို့ခေါ်တယ်နင်တိုင်းနိုင်ငံကိုတက်လာတာဘာရွယ်ချက်ကြောင့်တက်လာတာလဲဒီနေ့နားတော့နေငယ်ညီမငယ်တွေဒီနေ့ကိုဘာရွယ်ချက်နဲ့တက်လာတာလဲရည်ရွယ်ချက်ကပတ်စံလူရှင်တို့ဟုတ်ပြီဘယ်တော့ပြန်မလဲဘယ်နှစ်လဲ 3 9 10 20 20 အဲ့ဒီလိုရည်ရွယ်ရည်ရွယ်နဲ့တစ်ဖြည်းဖြည်းနဲ့ထိုင်းနိုင်ငံမှာနှစ်ပြီးတစ်နှစ်နဲ့နှစ်ပေါင်းများစွာကြာခဲ့တယ်ဟုတ်တယ်မလားပြန်နိုင်ပြီလားဒီနေ့ကိုကြီးတို့တွေကအစရောက်ကစားတော့တက်ကြွနေရောဒါပေမဲ့ထိုင်းနိုင်ငံကိုရောက်ပြီးတစ်နှစ်နှစ်ကြာသွားနောက်ပိုင်းမှာလူတွေကဘာဖြစ်လဲဆိုတော့ဘယ်တော့ပဲပြန်ပြန်ရတယ်စိတ်ကလေးတွေအေးလာတယ် ကျွန်တော်တို့ဝိုင်းနေပြောင်းလာတယ်အဲ့ဒီချိန်မှာကိုစမင်းအဲ့ဒီဝိုင်းကိုကိုကြီးစမင်းအပ်လိုက်တဲ့သူကြားတယ်ကျေးဇူးပါပဲခင်ဗျမိုက်ပေးတဲ့သူတွေလက်ခုပ်ဆိုင်တီးပေးပါဦးအပ်လိုက်ရင်အဲ့ဒီမှာခေါ်ပြီးမိမိမွေးဖွာလာတာဘယ်သူဘာအတွက်လဲတနေ့ကိုလေးရလဲရယူတော်ပြီလားကို့မှာချစ်တဲ့သူတွေရှိတယ်သူတို့ရဲ့ဘဝတွေအေးချမ်းပြီလားသူတို့ဘဝတွေချမ်းသာပြီလားသူတို့ကိုချစ်တယ်ဆိုချစ
င်နေတဲ့ရီမန်းချက်ပန်းနိုင်ကိုကတန်ဖိုးစီတဲ့မိသားစုတွေမှာတန်ဖိုးစီတဲ့လူတရားဖြစ်အောင်တည်ဆောက်ရမယ်ကိုဘဝပန်းနိုင်တွေကိုမမေ့ပါနဲ့လူဟာမတက်ဘူးမတော်ဘူးစင်းရလန်းကလာခဲ့တယ်အချိန်ကလူလန်းစားလာခဲ့တယ်ဒါပေမဲ့ကိုဘတော်မှထင်မသေးပါနဲ့ကိုဒီဒီထက်ဒီနေရာမှာပဲရှိနေတယ်ဆိုလို့ရှိရင်ဒီနေရာမှာပဲနေနေမယ်ဒီထက်မြင့်တဲ့ဘဝကိုဝင်ငွေလိုချင်တယ်ဆိုရင်ကိုဟာအဲ့ဒီဝင်ငွေရအောင်ကိုရဲ့ရည်မှန်းချက်တွေရှိတယ်ဆိုရင်တနေ့ကြလို့ရှိရင်ချမ်းသာခြင်းနဲ့စိတ်ပြင်းပြလေချမ်းသာခြင်းနဲ့အခွင့်အလမ်းတွေကိုစားလေတနေ့ကြရင်ချမ်းသာတဲ့အလုပ်ကိုရမယ်ဆိုတာစီယုတ်ကိုယ်တိုင်ခွန်အားပေးခဲ့တယ်ခင်ဗျာကျွန်တော်တို့ကတွေ့တယ်ဩငါတို့တွေဝေးဖွားလာခဲ့တာစားလဲမတက်ဘူးเนาะအစင်းရသားဖြစ်တယ်ငါတို့လိုပုံစံနဲ့ချမ်းသာတော့မှာမဟုတ်ပါဘူးဒီသက်သက်ကိုထင်နေသေးခဲ့တယ်မိမိပဝင်ချင်ရလဲထင်နေသေးခဲ့တယ်ကိုဘယ်တော့မှချမ်းသာတော့လို့ထင်တယ်ဒါမဲ့စီးဟိုကပြောတယ်ကိုဒီကိုအထင်မသေးဘဲနဲ့ကိုဒီရီမန်းချမ်းဝိုင်းဘာအတွက်နဲ့ထိုင်နေကောင်လာတာလဲဖြစ်ချင်တဲ့ဆန္ဒဖြစ်သေးပြီဆန္ဒတွေပြင်းပြသေးချမ်းသာနိုင်တယ်ဆိုတာကိုစီးဟိုပြောပြီးကျွန်တော်အဲ့ဒီမှာဝိုင်းကိုစားတယ်ငါအထိုင်နေငါမနေတာစဉ်းစဉ်းနေရှိပြီငါမိသားစုတွေစီငါပြန်ကျင်တယ်ဘာဖြစ်လို့ငါမပြန်ရတာလဲဘာဖြစ်လို့ငါမပြန်ရတာကိုကိုအဖြေစားတယ်တေးကြတယ်ငါမပြန်နိုင်ဘူးဆိုဒီအလုပ်တွေလုပ်နေသေးတယ်ငါဒီလိုပဲတစ်နှစ်ပြီးတစ်နှစ်နဲ့ထိုင်နေငါမှာအယိုးဆွေးွားမယ်တော်ပြီငါမှာချစ်တဲ့သူတွေရှိတယ်ငင်းတည်းပြန်နောက်ဆုတ်ပြီနော်အာဟုတ်ပြီရတယ်ညီလေးဖြတ်ဆွေးဆုတ်ပြရအစစ်တူစစ်တူညီအော်ဘီညာဝါဘီခလုတ်ကဒီမှာနှဲ့ရင်တမျိုးမျိုးဖြစ်နေတယ်เนาะဒီမှာအဲ့ဒါကျွန်တော်သမီးလေးငငယ်လေးစစ်လာအရွယ်နဲ့ထိုင်းနိုင်ငံကိုငါတက်ပြီးမြန်မြန်ပြန်မယ်ဆိုပြီးတော့ရည်ရွယ်ချက်နဲ့တက်လာတာအခုကျွန်တော်သမီး14နှစ်အရွယ်ရောက်ပြီအဲ့ဒီချိန်ကြီးတော့မပြန်နိုင်တာဘာချစ်လို့မပြန်နိုင်တာလဲခင်ဗျအဲ့ဒီနေစားလာကစားအလုံးနဲ့ကျွန်တော်ရက်တည်နေလို့ကျွန်တော်မပြန်နိုင်တာဖြစ်တယ်ဒါကြောင့်မအဲ့ဒီဘောအောင်စိုက်နာတယ်ဒီနေ့မှနားထောင်နေတဲ့မိသားစုတွေညီကိုမောင်နှမတွေလို့သဘောထားတဲ့ကျွန်တော်ဒီနေ့မှကိုချစ်တဲ့သူတွေရှိလားခင်ဗျပြန်ချင်းလားအတူတူပြန်နေချင်းလားကိုသားကိုသမီးနဲ့အတူတူပြန်နေချင်းကြတဲ့လူတွေပဲဘာဖြစ်လို့မပြန်နိုင်တယ်လဲဆိုတော့ကျွန်တော်တို့မပြန်နိုင်တဲ့အလောက်ကိုလှုပ်သွေးသမီးတွေကအရွယ်ရောက်ပြီးတော့အိမ်အောင်ကြသွားမယ်ကိုပြန်နိုင်မှာမဟုတ်ဘူးဒါကြောင့်အဲ့ဒီဘွားကတော်သင့်ပြီးငါအဲ့တော့ငါချမ်းသာအောင်ခွင့်လန်းဆက်ဆက်မောမငါတွေ့ပြီးငါစိုးစားမှဆိုတဲ့စိတ်ကိုဆုံးဖြတ်ပြီးတော့လုပ်တယ်ခင်ဗျဒီနေ့လူတယောက်ကဆက်ဆက်မောမှာဘာကြောင့်လှုပ်တာလဲဆိုတာကိုပြောချင်တာဘာကြောင့်ဆက်ဆက်မောလှုပ်တာလဲလှုပ်ချင်ရတာလဲပျော်လို့လားပျော်လို့မဟုတ်ဘူးကိုချစ်တဲ့သူတွေစီကိုအမြန်ဆုံးပြန်နိုင်ဖို့အတွက်ဆက်ဆက်မောမှာလှုပ်တာဖြစ်တယ်ခင်ဗျဟုတ်လားဌာနငါမှာအပျော်လာကြတာတယောက်မှမရှိဘူးမိသားစုတွေရီမန်းချက်နဲ့တက်လာခဲ့ပြီးမပြန်နိုင်တဲ့ဘဝကိုစိတ်နာမသာလျင်အောင်မြင်မှုဆိုတဲ့ချမ်းသာတဲ့အခွင့်အလမ်းကိုပွင့်နိုင်မှာဖြစ်တယ်အဲ့ဒီစိတ်မရှိရတော့ဘလောက်ပဲချမ်းသာတယ်ဆွေပုံကြီးမဲ့လချာလချာတို့မမြင်ဘူးခင်ဗျဝိုင်းမရှိမမြင်ဘူးအခွင့်အလမ်းဟုတ်နော်အဲ့တော့မိမိရဲ့ဘဝမှာဘာကြောက်ချမ်းသာခြင်းလားဆိုတော့အဲဒဲပဲရှိရမယ်က
ချစ်တဲ့သားသမီးတွေကိုအမြန်ဆုံးပြန်နေခြင်းပြီးဆိုတဲ့စိတ်နဲ့စင်းရတဲ့ဘဝကိုစိတ်နာပြီးနေသားဘဝကိုတော်သိပြီဆိုတဲ့စိတ်မရှိသူတွေဘယ်တော့မှမချမ်းသာဘူး။အဲခုနပြောသားတဲ့စိတ်နာမှုတွေကိုဘာရကြတဲ့ကြောင့်ထိုင်နေကောင်တက်လာတယ်လို့မမေ့ဘူးဂျီမန်ချက်ကိုဖျက်အောင်လုပ်မယ်ကိုသားသမီးတွေကိုအမြန်ဆုံးပြန်မယ်ဆိုရင်တော့စက်စက်မောမှာလောက်တာဖြစ်ပါတယ်ခင်ဗျာ။ကိုကြီးတို့က
lu dan ni si de. Mi ba go pe jin ne. Da be me pe jin be me. Ko ma a le ma mi wu. Da thami le po ya. Ho po ya di po ya ne. Ko wa mi ba go chit daw le ta kha ni mi ba go pe jin be me ma pe ya le mi da thami si la lat le thong ji ba au. Pyo la. Ma pyo bu khmyar. Chano le chano a mi wu a le lo be.ပေးခြင်းနဲ့တာသမီတိုင်းဒါပေမဲ့ကိုကိုကိုတော်မှအတန်းအနိုင်ဖြစ်နေတဲ့ဘဝဒါကြောင့်မလို့ကျွန်တော်ဒီဘာကြောင့်ဆက်ဆက်မောလောရလဲဆိုရင်ကျွန်တော်အမေကိုကျွန်တော်ကောင်းကောင်းမွန်မွန်ထားခြင်းနဲ့ဒါကြောင့်မလို့ဆက်ဆက်မောလောလဲတဲ့အတွက်အခုကျွန်တော်အမေကိုကောင်းကောင်းမွန်မွန်ထားနိုင်ပြီးတော့ထိုင်းနိုင်ငံမှာခေါ်ပြီးတော့လာနေပြီးတော့ထိုင်းနိုင်ငံအနှံ့ကိုလိုက်ပို့ပေးတဲ့ခင်ဗျာတကယ
Xiaobi, later Nakani, Tom Mibau, Jesu Messiah, Dabi me, Tanodi, Sasamoma loaded, go Mibago, denounced in a tabby, say Chanel, Tan in a Tan Michel, Piao, Sasamoga, Tanogo, Quinny, Pigam, I come out. Tadamo Tanomi, Matege Ma, Tanorua, Aloamle, Aumiame. Go check them, Mibari, Matege, Aumiane, go Mibari, Masiroma, Aumina, Peralo, and Lacamia. ก็มีบ่าดิซีนี่แหละเฉยมาสိတ်ช้านตาเอาตรุตีนเอาเนี่ยท่านได้เอาลงไหนมาตาเลยจรเราอ่ะดามาตาตะมีกองปี่ตาเลยครับเนี่ยมีบ่าเตวามาจ้วยจินไล่ตาไม่เยลงไม่เปียวเนี่ยแกด่าสุโลสิโลสิยจรเราอ่ะนี่ซาละกะซาลงไม่ก้าวลงไม่เปียวเนาะก้าวเนี่ยซาย่าเนี่ยเนเน่สู้ย่าเนี่ยだใบแม้เป้ด้อมมาไม่ช้านเอาซะจรโยนเนี่ยบ่าเป้จรเราเฉยมานี่ซาลงไม่ช้านเอาจ้องมาไม่สิซีล่ะครับ โกบายซีไว้เลยลงไปช้านาบาเลยลูกไอ้ซาวเลยลูกก้าซีได้ลูกไปซีได้อะแล้วจังหวะช้านาจริงนะส่วนโกบายซีไว้ลงมาส่วนอะยีนี่ย้ายมาลูกต้องอย่างบาลีนะสะสะมองมาลงแค่ลูกจังหวะคู่ลูกมีช้านาแล้วครับเนี่ยนี่แหละประสันเปลี่ยนแหละประสันเอาเนเน่เปลี่ยนสู้ละคู่ปกติส่วนเลยจังหวะลดๆละส่วนต้องละมาเสร็จเลยปูเลยอะคู่ตะละเอาเนยตรงเต็งต้องอย่างนี่เต็งช้อยาปูเลยครับเนี่ย ဒီနေ့ကိုယ့်ရဲ့မိဘတွေကိုအဲ့ဒီလိုမျိုးတစ်ခါပွင့်3 3 3 6 ရာတလောက်ကိုပို့တာနော်အဲ့လိုမျိုးပို့ချင်တဲ့လူစီလက်လေးထောင်ဒီနေ့ထိုင်တဲ့ကံမာလေးစက်စက်မောကတကယ်ပို့လို့ရတယ်ဆိုတာကိုကျွန်တော်ပြပေးထားတယ်ကျွန်တော်မိဘကိုပို့ပေးတာโอเคဒါဆိုရင်ချက်ကြောင့်ကျွန်တော်ဒီကျွန်တော်ရဲ့မိသားစုကိုအတူတူနေထိုင်ခြင်းနဲ့ကိုယ့်ရဲ့သမီးကိုယ့်ရဲ့သားပေါ့ မိဘတွေနဲ့အတူတူရင်ွယ်ထဲမှာစီစစ်ချင်တယ်ဆက်ဆက်မောမှာကျွန်တော်မတွေ့ခဲ့ရုံကကျွန်တော်ရဲ့ပထမဆုံးသမီးတယောက်ကဖေနဲ့ကွဲကွာနေရတယ်အင်းကျွန်တော်ဒီဆက်ဆက်မောခွင့်လန်းဆိုတာကောင်းတာ၃နှစ်မှ၅နှစ်ချမ်းသာအောင်လုပ်လို့ရဆိုပြီးမိဘကောင်တယောက်နေနဲ့စူးစမ်းခဲ့တာအခုကျွန်တော်တို့မိသားစုတွေကအဲ့ဒီလိုမျိုးပဲရင်ွယ်မှအတူတူနေထိုင်ရတဲ့ပျော်ရွှင်တဲ့မိသားစုဘဝတစ်ခုဖြ
ို့ကျွန်တော်ရဲ့ရင်ဝယ်ထဲမှာပဲအခုလည်းထိုင်နေကြမှာပဲခင်ဗျာကျွန်တော်ယုံတယ်ဘာဖြစ်လို့လဲဆိုတော့မိလူတိုင်းလူတိုင်းမိဘတိုင်းမိဘတိုင်းပေါ့နော်ကိုသားသမီးနဲ့တူအဲ့ဒီလိုပျော်ရွှင်နေမိသားစုလေးမနေဘူးလားအခုဘာကြောင့်မနေရလဲဆိုကျွန်တော်တို့ရည်မှန်းချက်တွေမပြည့်သေးလို့ကျွန်တော်တို့ပတ်စံတွေများများမစားနိုင်လို့ဟုတ်မဟုတ်ဒါဆိုရင်ဆက်ဆက်မောင်းကပတ်စံများများပေးပြီးကိုချစ်တဲ့သူနဲ့အတူတူနေခွင့်ရမယ်ဆိုရင်ဆက်ဆက်မောင်းမှာလှုပ်တင်လားမလှုပ်တင်လားလုတ်တင်တယ်ခင်ဗျာအခွင့်ရေးသည်နှစ်ခါမရဘူးကိုမယူနဲ့တမ ्या ယူမှာပဲဆက်ဆက်မို့ယေရှုတင်တယ်ခင်ဗျာမိသားစုတူနေရလို့ကဲပထမတော့ဆင်းရဲတယ်အခုလိုမျိုးပျော်ရွှင်တဲ့မိသားစုနဲ့ကိုပိုင်ကိုမွေးကြတဲ့ဟာကြတော့လိုင်းကားစီရတယ်အခုဆက်ဆက်မောဆိုတဲ့အခွင့်လန်းကိုယုံယုံကြည်ကြည်နဲ့၃နှစ်တွင်လှုပ်လိုက်တာအဲ့ဒီလိုမွေးလာတဲ့ဥဝဲဆိုကြတဲ့မာစီဒီကစီရပြီအာမိဘတုံးကြလို့ဒီကောသားသမီးကိုချစ်တယ်ဆိုရင်ဘာလုပ်ရမလဲ
ဆက်ဆက်မောမှာလို့ နေစားလာကစားလို့ကိုလှုပ် တလန်း နောက်တလန်းကဆက်ဆက်မောမှာလှုပ် 3နှစ်အတွင်းမှာ တလားကိုတိုင်းနဲ့ချီပြီးတော့ တန်းနဲ့ချီပြီးတော့ရမှာဖြစ်ပါတယ် တကယ်ကြိုးစားရင် အဲ့ဒီလိုကိုချစ်တဲ့မိသားစုတွေကိုဘဝထားနိုင်ဖို့အတွက် လမ်းကတော့ပြောလိုက်ရင်တော့စင်ပေါ်မှာတော့အာ ကိုကြီးဆမင်းဘဝလိုမျိုးပိုင်ဆိုင်ခြင်းလိုက်တာကွာ ဟုတ်ပြီ ကျွန်တော်ပြောခဲ့တဲ့ဘဝတွေပိုင်ဆိုင်ဖို့ဆိုရင်ကျွန်တော်တို့ဒီနေ့ကစပြီးဆုံးဖြတ်ချက်ချရတယ်ခင်ဗျအဲ့ဒီနေ့ကကျွန်တော်ဆုံးဖြတ်ချက်ချတယ်ဆက်ဆက်မောမှာငါသည်၃နှစ်အတွင်းဒိုင်းမွန်ပစ်ကိုပြရမယ်အောင်မင်းနဲ့လူကြောင်ပစ်ကိုပြရမယ်ဆိုယုံကြည်မှုနဲ့အခွင့်အလမ်းနဲ့လိုက်ပေးတယ်ခင်ဗျအင်ဂျယ်အကြမ်းမကြခင်ဗျအဲ့တော့ဘာကြောင့်လဲမိသားစုတွေအတွက်ကိုယ့်ရ
ကျွန်တော်တို့ဝင်နေနားထောင်နေတဲ့ညီငယ်ညီမငယ်တွေဒီပထမဦးဆုံးနေအောင်မြင်မှုဆိုတာပထမဦးဆုံးနေတနေ့ရှိခဲ့တယ်အဲ့ဒီနေ့ကိုမိမိတို့ကကိုကိုကိုတကယ်အောင်မြင်တဲ့လူကြောင့်ဖြစ်တယ်ဆိုရင်ဆက်ဆက်မောမှာမိတ်ဆွေတို့ဒီနေ့ပဲဆုံးဖြတ်ပြီးလုပ်ပါကဲအားဆိုရင်ကျွန်တော်ဘာလုပ်တာလဲဆက်ဆက်မောမှာ၃နေလောက်ရင်ချမ်းသာတယ်လို့ခွင့်လန်းတော့ပေးတာအဲ့ဒီလူတွေတိတ်ရှောက်
လောကကြီးမှာမြင်တဲ့သူရှိတယ်မမြင်တဲ့သူရှိတယ်အခွင့်အလမ်းတွေထိုင်းနိုင်ငံမှာအတူတူနေရင်တချို့လူတွေမြင်ပြီးမလောက်ဘူးတချို့လူတွေမြင်ပြီးမလောက်ဘူးတချို့လူတွေကြတော့မတွေ့သေးလို့မလောက်ရဘူးအဲ့တော့တွေ့နေတဲ့သူတွေကဟိုဆေဘွားကကုသိုလ်ကံလှုပ်ထားလို့ခင်ဗျကုသိုလ်ကံကောင်းတာ လူရတွေ့တယ်မလို့ဆိုကြားလားဒီနားတော့နေနဲ့မရှိတယ်မပါဘူးနော်အခွင့်လန်းကောင်းကြီးကိုတွေ့နေပြီးတုံနဲ့ငါးနဲ့တွင်ချမ်းသာတယ်ဆိုတဲ့အလုပ်ကိုတွေ့နေပြီးမလို့ရင်တော့ဒါတော့ကုသိုလ်ကံပဲအဲ့တော့ကိုစမင်းဒီဒီစီဝါရဲ့လှုပ်တော်မှာဆိုရင်ဒီလိုမျိုးမဟုတ်ဘူးဘာဖြစ်လို့နေစာလုံးနေတဲ့အတွက်ဝိစာကောင်းလဲအများကြီးမဝယ်နိုင်မိသားစုတွေပို့နေရတာလေကိုကြီးနေနဲ့အချိန်နေမရှိဘူးနားရဆိုတ
ခင်ဗျာ ဒါဆိုလို့ရှိရင် အဲ့လို မအားဘူး ဆိုတဲ့ အချိန်နဲ့ ကျွန်တော် နေခဲ့မယ်ဆို ကျွန်တော် ချမ်းသာတဲ့ လူတယောက် ဖြစ်လာ မှာမလား ဘာဖြစ်လို့ ကျွန်တော် စနစ်စယ် နဲ့ မအားတာလဲ အဲ့ မအားတဲ့ လောက်ကို လုတ်ပြီး တာယာ နေတဲ့ ဘယ် တော့ မအားတော့ ဆိုတော့ ကျွန်တော် သိပါပြီ အဲ့တော့ ကျွန်တော် လွတ်လွတ်လပ်လပ် နဲ့ အားခြင်းလို့ ကျွန်တော် ခုနကတော့အဲ့လိုမျိုးပဲ ကျွန်တော် ဝစ်စားရှင်မှုကို ကျွန်တော် လာတာ ကဲ အဲ့ဆို မိတ်ဆွေတွေ ကြည့်ပါဦး ခုနပုံစံ ဘောင်းမီတိုလေး နဲ့ အောင်မြင်တဲ့ သူတယောက် ဖြစ်မယ်လို့ ယုံတာ မိတ်ဆွေတို့မယုံနေ ကျွန်တော်ကတော့ယုံတယ် ဆက်ဆက်မောမှာ 3 နှစ်တွင်က အောင်မြင်မယ် ဆိုတာ အဓိကကသူများယုံမလို့ ကိုကိုကို ယုံကြည်နေဖို့ လိုတယ် ခင်ဗျ အဲ့တော့ ကျွန်တော် အဲ့တော့ လောက်တာ လူတွေ ဘာ ပြောလဲ မင်း သွား လုပ်ပါ မင်း ရော ချမ်းသာ ပြီ လား ဒီနေ့မှာ ဘောင်းမီတိုး နဲ့ ယုံ ကို သွား တဲ့ လူ ချမ်းသာ ပြီ လား မင်း တော့ ကျွန်တော် ဘယ်လို ဖြေ ရမှာ လဲ ဒီနေ့ သစ်ပင် ဆိုင် နေတဲ့ လူ မင်း ပင် အ သီး ပြီ လား လို့ မင်း တာ နဲ့ အတူတူ ပဲ ကျွန်တော် တကိုး ဆင် မဟုတ် ဘူး ဒီနေ့ ပဲ ပင် ဆိုင် ဒီနေ့ အသီး ရော ကျွန်တော် မ ပြ နိုင် ဘူး ဒါပေမဲ့ဆက်ဆက်မောမှာ 3 နှစ်ထုံးကစိုက်ထားတဲ့အပင်တွေပြင်းလို့လက်တို့ဖြစ်တင်လို့ဒိုင်းမွန်းတွေဖြစ်ပြီးအသီးတွေတည်နေအဲ့ဒီအပင်ကိုပဲကျွန်တော်ပြတယ်။ တွေ့ တိုင်းမှာ 3 နှစ်တွင်အသီးတည်နေပြီ။အေးကျွန်တော်လည်းအခုမှစိုက်တယ်နောက် 3 နှစ်ဆိုအသီးတည်ပြီ။မိတ်ဆွေကိုကျွန်တော်ပေးတယ်မိတ်ဆွေမလုပ်လဲကိစ္စမရှိဘူး။သူတို့က no အဓိကအဆိုးဆုံးကပါလဲ။တငယ်ချင်းအခန်းပေါ်မိတ်ဆွေဦးရဲတော်တွေ မလုံးနဲ့တခြားကုမ္ပဏီမှာအများကြီးလောက်တာတရားမအောင်မြင်တာမတွေ့ငါတိတ်ရွာလုံးလဲပြုတ်နေပြီတဲ့တခြားလူမပြောနဲ့ကိုနဲ့အတူတူနေတဲ့သူတောင်သဘောတူလားအဲ့ဒီပြောနေတဲ့သဘောမတူဆိုတဲ့လူတွေကသူတို့ကတလားဝင်ဝင်ဘယ်လောက်ရပြီလဲတသောင်းခွဲအေးကျွန်တော်ကတော့ဆက်ဆက်မောမှာအောင်မြင်နေတဲ့ဖြစ်နေလို့ဖြစ်နေလို့အောင်မြင်တဲ့တလားကို90စစ်တန်ရနေတဲ့စကားကိုပြောတဲ့3 နှစ်တွင်အောင်မြင်မယ်အဲ့တော့ကျွန်တော်အောင်မြင်ခြင်းနဲ့တော့အောင်မြင်သူစကားကိုပဲနားထောင်တယ်ဘယ်သူမှမလုပ်ဘူးခင်ဗျနော်မလုပ်ဘူးဘယ်သူမှမလုပ်ဘူးဘယ်သူမှမလုပ်ဘူးအာမင်းမယ်လောကကြီးမှာမမြင်တဲ့သူရှိတယ်လို့မြင်တဲ့သူရှိတယ်တဲ့ယုံလားလောကကြီးမှာကိုတယောက်ပဲချမ်းသာခြင်းလားချမ်းသာခြင်းလို့အများကြီးရှိတယ်ဆိုတာကျွန်တော်ယုံကြည်တယ်အဲ့ဒီတော့ဆက်ဆက်မောမှာဘယ်နှစ်ယောက်လဲဒါပေမ
ောင်မြင်ခြင်းနဲ့စိတ်ပြင်းပြရမယ်အဲဒီလိုစိတ်ကလေးစိတ်ဓာတ်နဲ့ကျွန်တော်အဲ့ဒီအချက်ကိုကျွန်တော်ယုံကြည်တယ်ဒီနေ့မိတ်ဆွေတို့ကျွန်တော်ပြောမယ်၃နှစ်မှ၅နှစ်တွင်တီတီမတီတီခေါခေါမခေါ်နှစ်ရောင်လောက်စိတ်နိုင်လားမင်းတို့ဘေးနားမှာမြင်ကြည့်ကြည့်ပါအောင်ချမ်းသာခြင်းလားလို့မေးကြည့်ရကြိတ်ပြီးတော့မင်းချမ်းသာခြင်းလားကောင်မလေးနင်ချမ်းသာခြင်းလားမမချမ်းသာခြင်းလားအများကြီးအဲ့ဒီတော့နော်အေးလကုံအပေါ်မှာလည်းပြင်းနေတယ်ဟိုအောက်မှာလည်းထိုင်ကြမရှိတော့ဘူးဟိုဘက်ကုန်းထဲမှာလည်းထိုင်ကြမရှိတော့ဘူးနှစ်ယောက်ကားတက်လားယုံလားအဲ့ဒီတော့မယုံတဲ့သူမလုံတဲ့အခုယုံနေတဲ့လူတွေလာမဲ့၃နှစ်၅နှစ်ဆိုရင်ဒိုင်မွန်နဲ့ဖြည်းဖြည်းချမ်းသာမယ်တကယ်လို့တန်ဖိုးမရှိတဲ့ဒွေးတွေအထင်သေးတယ်ကျွန်တော်ကိုကျွန်တော်လိုင်းကားစီးနေမင်းတို့ဆက်ဆက်မောင်းမှလောက်တာမင်းတို့အဲ့ဒီကုမ္ပဏီမှာလောက်တာနှစ်လိုင်းကားစီးတယ်အဲ့တော့ကျွန်တော်ကိုအထင်သေးတဲ့မျက်လုံးနေနဲ့ကြည့်တယ်။ဒါပေမဲ့အခုမာစီဒီကစီတော့အတော့ထင်သေးရဲ့လား။မထင်ပါဘူး။ကိုကကားလေးမောင်းပြီးစီပိုင်းသူတို့ကဘာစီရတယ်။လိုင်းကအဲအဲ့ဒီတော့ကျွန်တော်ဆိုလို့ရှိရင်ယုံကြည်တယ်။အခုဆိုလို့ရှိရင်လည်းမြန်မာပြည်မှာအခုအာခြံလေးခေါ်တွေထိုးနေပြီးအာအိမ်ကိုပေါ့နော်ပြပြမပြပေးမယ်အခုမပြသေးပြပြီးခါဓပုံကြီးရိုက်သွားပြီးတော့သူတို့သွားလုံနေအောင်မယ်။အဲ့တော့ကိုကကိုရဲ့အိမ်ကိုတော့မပြသေးဘူး။ဘလောက်မှတော့မဆောက်ဘူးကိုကြီးနှစ်ထပ်တိုင်းပိန်းလေးတောင်ဝင်းကျင်ကိုလက်ငင်းဆောက်ပါများလားပိန်းလေးတောင်နေ့စားမှလုံတတ်လုံမရပါဘူးဆက်ဆက်မောမှာ၃နှစ်လုံးရမယ်ယုံကြည်မှုနဲ့ကျွန်တော်ခွင့်လန်းနေပေးတယ်နေ့စားလုံးတာပင်မန်းတယ်ဆက်ဆက်မောမှာလည်းပင်မန်းမယ်တပေါင်းခွဲတောင်မှာပင်မန်းခံနိုင်ပြီးတော့တသိန်းခွဲတသန်းခွဲရမှအရာကြောင့်အပင်မန်းမခံဘူးဆိုရင်ဘယ်တော့မှရမှာမဟုတ်ဘူးအဲ့တော့ပင်ပန်းကြီးအတူတူပင်ပန်းကြီးအလုံးလုံးရင်းနဲ့ပတ်စံမချမ်းသာမှာနဲ့ပင်ပန်းကြီးအလုံးလုံးရင်းချမ်းသာမှာနဲ့ကျွန်တော်ပင်ပန်းကြီးအတူတူချမ်းသာမယ်လို့ကျွန်တော်ဥစားပေးတယ်အထင်သေးကြပါစေဘသူတွေထင်သေးကြပါစေငါပင်မကြီးသေးလို့ငါထင်သေးကြတယ်ငါပင်ကြီးငါမင်းတို့တွေကအဲ့ဒီမှာအချိန်ချမှာမင်းတို့မျက်နှာမဖော်ရင်အခုရွာတရွာလုံးဆက်ဆက်မောင်းကိုကြီးပြောမယ်ကိုကြီးတို့ရွာတရွာဆိုလို့ရှိရင်အရန်နဲ့မှသဘောတွေကြောက်မလဲသူလူတွေရန်အားကြားကြတာသူများတွေပို့ရင်10သိန်းသိန်း30ကိုစမင်းပို့သိန်း300သိန်း600မယုံနဲ့လူမလုံနဲ့ဟုတ်လားအဲ့တော့ကျွန်တော်တို့နေစသက်မောကုမ္ပဏီမှာယုံပြီးဆိုရင်ဘာလုပ်ရမလဲပင်ယူရမယ်ကျွန်တော်ကိုယ်တိုင်လည်းလက်တွဲလုပ်ရမယ်ဩချမ်းသာခြင်းနဲ့ပြောပြီးတော့ချမ်းသာခြင်းအခွင့်အလမ်းတွေ့ပြီးတော့မလုံရင်ချမ်းသာပါမလားကျွန်တော်ကိုယ်တိုင်ပဲဒါနေ့စဉ်ဒါခွင့်အလမ်းနေပေးတယ်ပြောပြပေးမယ်လှုပ်တဲ့သူရှိသလိုအကောလုံးလုံရင်လူတိုင်းလုံမယ်စိတ်အကောလုံးတူတယ်ဆိုရင်ကလုံးချမ်းသာကုန်ပြီဗောစိတ်ယုံမှာအလုပ်သမားတွေမရှိတော့ဘောဆေးဘွားကုသိုလ်ကံကောင်းတဲ့သူတွေပဲကြံခဲ့ပြီးချမ်းသာတာကုသိုလ်ကံမပါသေးတဲ့လူနေသားပြန်လို့ရတယ်ဗျဒီလိုလှုပ်တော့ဘလို့နေလဲဖြင်းသေးစရာကြီးဗောဟဲ့မင်းတို့စီးဘွားကြီးကပန်းချက်မှလဲတော့မင်းတို့စီးဘွားကြီးကအဲ့လိုလဲလှုပ်တာပဲလားကုန်းကုန်းကွက်အိုက်ဖဲလေးတစ်လုံးနဲ့လှုပ်တယ်ကျွန်တော်ယုံကြည်တယ်ဘယ်မှာလှုပ်လှုပ်ပတ်စံပေးတဲ့ဆိုရင်လှုပ်မလားမလှုပ်လားကျွန်တော်အဲ့လိုမျိုးလောက်တလားကိုအခုလိုဝင်ငွေသိန်းပေါင်းများစွာစစ်သိန်းကနေ10သိန်းအထက်ဘန်းငွေမြန်မာငွေမဟုတ်ဘူးအဲ့လိုရမယ်ဆိုရင်ဒီလိုမျိုးနဲ့ရွေးနေအောင်မလားလှုပ်တယ်ခင်ဗျကြော်ပန်းကြီးလေးလက်တွေလောက်တယ်နော်လောက်ကစားတော့တိတ်ပြီးတော့ဟိုအထင်ကြီးစရာမရှိဘူးဒါပေမဲ့အောင်မြင်သွားတဲ့နေ့ကျတော့လူတွေကဘာဖြစ်လဲမပြောရဲတော့ဘဝတွေကွာပါပြီအဲ့တော့အဖွဲ့သားတွေနဲ့တူလက်တွဲလှုပ်တယ်ဆက်ဆက်မောမှာကြတော့ကိုတယောက်တည်းမသိဘူးဆိုရင်လည်းအဖွဲ့စီတွေတင်ပေးတယ်အဖွဲ့စီတွေကူညီတယ်ဆက်ဆက်မောမှာငါလုံးနိုင်ပါမလားမပူနဲ့မင်းတို့ apply တွေကျွန်တော်တို့တွေလည်းရှိတယ်မင်းတို့အောင်မြင်တဲ့စိတ်ကလေးပဲထားပြီးရုံရုံကြည်ကြည်နဲ့လှုပ်မင်းတို့နားမှာအောင်မြင်တဲ့သူတွေဝန်းရံနေအောင်မြင်သူတွေစုဝေးနေတဲ့နေရာဖြစ်ပါလေဆက်ဆက်မောကိုတင်ယူပါကြော်သားနော်ကိုတင်ယူပါမယ်ဒီစီးပွားရေးမှာတချို့တော်သူတွေအောက်စီးပွားရေးလုပ်ချင်တယ်အောင်မြင်မှုလုပ်ချင်တယ်တင်ယူပါမှကြောက်တယ်ချမ်းသာမဲ့အတွေးခေါ်ချမ်းသာမဲ့နီလန်းတွေကိုတင်ပေးမှယူရမှကြောက်တယ်ဒီနေ့လာနေတဲ့အားလုံးကအပျော်လာတာလားအောင်မြင်ဖို့အတွက်အတွေးခေါ်ဒီလာယူလာတာခွင့်လန်းလိုက်ယူလာဟုတ်တယ်မလားတင်ယူပြီးတော့ကျွန်တော်တို့အနေနဲ့ကုမ္ပဏီမှာတင်တန်းတွေရှိတယ်မပူနဲ့နီးစနစ်တွေရှိတယ်အဲ့ဒီနီးစနစ်တွေတိုင်းတင်ယူသွားမယ်ဆိုရင်အောင်မြင်မယ်ကြဆုံသွားတဲ့သူတွေရှိတယ်ဆက်ဆက်ပေါ်မှာအခွင့်ရတော့ကောင်းတယ်လုံးရင်အောင်မြင်တယ်ဒါပေမဲ့သူတို့မလုပ်ဘူးညစ်စနစ်တွေထဲလည်းမဝင်အောင်မြင်တဲ့လမ်းတိုင်းသူတို့မဆောင်ရင်အောင်မြင်ပါမလားဆက်စပ်မောမလှုပ်တာချင်းတူတူအောင်မြင်တဲ့သူလည်းရှိတယ်ကြဆုံတဲ့သူလည်းရှိတယ်အောင်မြင်တဲ့သူကအောင်မြင်သူပြောစကားနားထောင်တယ်အောင်မြင်သူတွေသွားတိုင်းသွားတယ်အောင်မြင်သူတွေလှုပ်တယ်လို့လှုပ်တယ်အောင်မြင်သူတွေပြောစကားနားထောင်တယ်ကြဆုံတဲ့သူတွေကငါသိငါတတ်မလုပ်ပါဘူးခင်ဗျကိုဘွားကပြောင်းလဲမဲ့လှုပ်ဆိုရင်ချိန်မပေးနိုင်ဘူးသ
တဲ့ခိုင်းတယ်လို့ဆိုတော့ချိန်ပေးတယ်အဲ့တော့တသေးတသက်လုံးခိုင်းရတာပါသူကြိုက်တယ်ခင်ဗျာညီလေးကြော်သွားလိုက်ကျင်းလားပစမရုံကလူတွေမငင်းဆောင်လားဒီစီးပွားရေးအခုတော့ဘာဖြစ်လာလဲအဖွဲ့ကြီးတွေကြီးထွားလာတယ်ကျွန်တော်ပြောသလိုပဲလောကကြီးမှာမချမ်းသာခြင်းနဲ့သူတို့ကမရှိဘူးချမ်းသာမယ့်အလုပ်ကိုပြင်းပြီးတော့အကြောင်းပြချက်ပေးပြီးမလုပ်တဲ့သူတွေကများတယ်အဲ့ဒီမှာမှမပြင်းမနဲ့အတွေ့အခွင့်အလမ်းကိုမြင်ပြီးလုပ်တဲ့သူကနည်းတယ်ဒါကြောင့်မို့အောင်မြင်သူကအနည်းစုပဲဖြစ်တယ်ခင်ဗျအောင်မြင်သူကအနည်းစုပဲဖြစ်တယ်အနည်းစုပဲအောင်မြင်မှုအတွေးခေါ်ရှိလို့ဖြစ်ပါတယ်ခင်ဗျအဖွဲ့အစည်းတွေကိုကျွန်တော်ကိုယ်တိုင်နီးစင်းနေတဲ့ဝင်တဲ့ကုမ္ပဏီပွဲခန္ဓာတွေသွားတယ်ဘာလို့လဲသွားတာလဲအောင်မြင်ခြင်းနဲ့ပညာရစီးပွားရေးတလောက်ကိုတသိန်းရအောင်ဘယ်လိုလုပ်ရမလဲနှစ်သိန်းတသန်းရအောင်ဘယ်လိုလုပ်ရမလဲဆိုတာကိုသင်ပေးတဲ့သင်တန်းတွေမသွားဘဲနဲ့တသိန်းရအောင်นีลันนี่ก็ตะเต็งย่างบ่รู้ลงมั้ยเค้าเนี่ยหุล่ะญีนี่တော့ဒါဆိုရင်ตะเต็งย่างโลจินเลยဆိုရင်ตะเต็งပြအောင်လုံနိုင်တယ်လူတွေစီကိုตွိုင်းအကြံဉာဏ်မရဘူးလားนีลันမရဘူးလားนีลันရလောက်တတ်တယ်လောက်တန်ရမှာဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်အဲ့မှာအကြံဉာဏ်ပြောယူလာလူတယောက်ကတော်လာတယ်ဆိုတာမရှိဘူးမွေးကလေးကမွေးကလေးကဘယ်သူမှမတော်ဘူးကျွန်တော်လည်းမတော်ဘူးပြောမတတ်ဘူးအဲဒီလိုပဲအောင်မြင်မှုလိုချင်တယ်ဆိုရင်အောင်မြင်မှုရအစင်အစင်အစင်ပညာရတဲ့ဒီမှာကိုယ်စိတ်မှာအောင်မြင်နေတဲ့သူတွေပြောစကားနားထောင်နေအောင်မြင်သူတွေကဘယ်လိုမျိုးသင်ပေးနားထောင်နေငါသိငါတက်မလို့ဘူးအပြင်မှာဘလောက်ကျွန်ကျွန်ဘလောက်တော်တော်ဒါပေမဲ့ဆက်ဆက်မောမှာအောင်မြင်ခြင်းလည်းဆိုရင်ဆက်ဆက်မောမှာအောင်မြင်နေတဲ့သူစကားကိုနားထောင်ခဲ့ရတယ်ကျွန်တော်ကိုယ်တိုင်လည်းသင်တန်းတွေတက်ခဲ့ရတယ်အဲ့ဒါကြောင့်မလို့သဘောတွေပေါက်လာတယ်ဆက်ဆက်မောစီးပွားရေးမှာမင်းတို့ညီလေးညီမလို့ပြောမယ်သိပြီးတော့သွားတာအောင်မြင်မှုနဲ့မသိဘဲနဲ့သွားတာဘယ်သူရင်ရောက်လဲခင်ဗျာမှန်တယ်ခင်ဗျအဲ့ဒီလိုသိပြီးတော့အမြန်အောင်မြင်မှု၃နှစ်တွင်ဒိုင်းမွန်ချမ်းသာခြင်းလည်းဆိုရင်အောင်မြင်သူတွေသွားတဲ့လမ်းစဉ်တိုင်းသွားမယ်ဆိုရင်၃နှစ်တွင်လည်းချမ်းသာပါတယ်ခင်ဗျအာဖွဲ့စည်းတွေများလာပြီကဲဒါဆိုရင်ဒီနေ့ကျွန်တော်ဆက်ဆက်မောစီပွားရေးမှာဒီနေ့လာပြီးမရက်ဖြန်အောင်မြင်မယ်လို့ကျွန်တော်မပြောဘူးအောင်မြင်မှုဆိုတာဒီနေ့လာပြီးမရက်ဖြန်ချမ်းသာမယ်ကိုမတွေးနဲ့အလောက်မလွယ်ဘူးခင်ဗျဒါပေမဲ့၃နှစ်လောက်အချိန်ပေးပြီးကြိုးစားမယ်ဆိုအောင်မြင်လည်းဆိုရင်ဒါကြာလားဒီအလုပ်ကကြာလားကြာလာညီငယ်ညီမငယ်တို့စကားပြောတာအင်အားရှိတယ်ဘာမှမဖြစ်ဘူးเนาะညံဖြစ်နေတာမဟုတ်အင်အားပါပါအပြည့်ယုံကြည်မှုအပြည့်နဲ့အဲ့တော့ကျွန်တော်ကိုယ်တိုင်လည်းအဲ့စကူရီယာနေရောဘရောင်းဖြောင်းစူးစားတယ်ဘရောင်းပြီးတော့ဘရောင်းဆိုတာ6000 1000 1000ခွဲ1000 3000 5000 3000 3000ခွဲ2000 3နှစ်တွင်7000ထိုင်ရတယ်10000ကြီးအဲ့ဒီလိုဝင်ငွေတွေရပြီတဲ့ပြင်ကိုကိုစမင်းဒီဒီ3နှစ်3နှစ်အောင်မြင်ခဲ့တယ်အောင်မြင်ခဲ့တာတော့3နှစ်ပေါ့အခုဆိုရင်5နှစ်ရှိပြီ5နှစ်အတွင်းပတ်စံဝင်ငွေရတာစုစုပေါင်း30တန်း30ကျော်သွားပြီဘတ်ငွေသွားတိုက်စီလေး3ခေါင်းဆော့ရေးလေး3ပြီးစီးပွားရေးကိုစီးပွားရေးလို့မြင်ပြီးတော့အဲ့ဒီလို3နှစ်ပစ္စည်းအခွင့်အလမ်းလေးကိုပြောပြရင်စူးစမ်းရင်ね5နှစ်အတွင်းမှာဘတ်ငွေ300ကျော်ရတာတလားကို1000ဝန်းကျင်လောက်လေးပစ္စည်းပဲသုံးပြီတလားကိုဝင်ငွေဘတ်တန်းနဲ့ကြည့်ပြရမယ်ခွင့်လန်းကိုမိတ်ဆွေတို့မယူရင်သူများယူသွားလိမ့်မယ်အဲ့ဒီအပြင်ကိုဝင်ငွေတွေအများကြီးရပြီတဲ့ပြင်ကျွန်တော် free time ကျွန်တော်အခုကမှချမ်းသာသွားပြီးအချိန်တွေလွတ်လပ်တဲ့မိသားစုနဲ့အတူနေရတယ်စိုက်တဲ့နေရာသွားစိုက်တဲ့နေရာမှာဝယ်စိုက်တဲ့နေရာမှာစာပတ်စံတွေအများကြီးရတယ်လေတလားကို7000 10000ဆိုရင်တော့2000လောက်တုံးလိုက်တလားကိုအနည်းဆုံးတော့6000 9000လောက်တော့ကျန်တယ်အဲ့တော့လူတွေဒီနားထောင်နေတဲ့ညီငယ်ညီမငယ်တို့တို့တစ်ချိန်လုံးက3နှစ်တွေ5နှစ်တွေ10နှစ်တွေ15နှစ်တွေပြီးခဲ့တဲ့အနှစ်တွေကိုတို့ပြန်ဝယ်လို့မရတော့ဘူးတို့ပြန်လိုလားနေလို့လည်းမရတော့ဘူးပြီးခဲ့တဲ့အရာတွေကပြီးပါစေတော့ပြန်နောက်ဆုတ်လို့ရလားတို့တွေစူးစမ်းခဲ့ပြီးမချမ်းသာတာဘာမှမဟုတ်ဘူးတို့လည်းစူးစမ်းတယ်နေရာလွဲနေလို့ပဲဖြစ်တယ်ဒီနေ့ပေါ့နော်ကိုကချမ်းသာတယ်ဒီအရာလေးကဘာလေးလဲအဓိပ္ပာယ်ရှိတယ်ဒီနေ့ဒီဥစ္စာကိုခွားနဲ့ဖြုတ်ရမှာလားမူလီဟိုစကူလိုင်းနဲ့ဖြုတ်ရမှာလားဝုတ်ဦးလဲနဲ့ဒါပေမဲ့အဲ့ဒါရုပ်ခွားရင်နဲ့ဖြုတ်ရင် तू ထွက်ပါမလားဘာကြောင့်မထွက်တာလဲ तू သုံးတဲ့အကူပစ္စည်းကမှားနေလို့ဒီလိုပဲတို့တွေထိုင်းနိုင်ငံကိုလာကြတာလေချမ်းသာခြင်းလို့အောင်မြင်ခြင်းလို့လာကြတယ်ရည်ရွယ်ချက်ကတိုက်ဆောက်ခြင်းနဲ့ကားစီးခြင်းနဲ့ပတ်စံတွေအများကြီးနဲ့မိသားစုနဲ့ပျော့ပျော့ဆွဆွနေခြင်းလားဟုတ်မဟုတ်ဘာဖြစ်လို့မချမ်းသာတာလဲလုံနေတဲ့နေရာလွဲနေလို့တို့အဲ့ဒီဘဝကမရတာဖြစ်တယ်ခင်ဗျဒီနေ့တတိယပြီလားရပြီလားညီငယ်တို့တတိယပြီ
ကိုကိုကိုငါအဲ့ရကနိုးလိုက်တော့ငါမချမ်းသာဘူးဆိုတာငါအတုံးမချလို့မဟုတ်ငါအခွင့်လန်းကောင်းကိုမတွေ့သေးလို့လောက်ခွင့်မရခဲ့လို့ငါဆင်းရဲခဲ့တာအခုငါအကူပစ္စည်းတွေ့ပြီဆက်ဆက်မောဆိုတဲ့အကူပစ္စည်းချမ်းသာတဲ့ခွင့်လန်းတွေ့ပြီငါအကူပစ္စည်းကိုအတုံးပြလို့မှန်မယ်ဆိုတော့တုံးနဲ့တွင်ငါဘွားငါနဲ့တွင်ငါဘွားချမ်းသာမယ်ဆိုတာပဲဒီနေ့ပြောပြီးညီငယ်ညီမငယ်တို့ ထိုင်းနိုင်ငံမှာအားလုံးထိုင်းနိုင်ငံမှာအားလုံးတက်လာကြတာချမ်းသာခြင်းလို့အားလုံးကရည်ရွယ်ချက်အတူတူပဲဒါမဲ့တချို့လူတွေချမ်းသာသွားတာဘာကြောင့်လဲဆိုတော့အခွင့်အလန်းကိုသူတို့ယူလို့အခွင့်အလန်းကောင်းကိုသူတို့တွေ့လို့လှုပ်လို့သူတို့ချမ်းသာတာဒါကြောင့်မလို့အခုထိုင်းနိုင်ငံမှာရှိနေတဲ့မြန်မာနိုင်ငံသားတွေကိုစမင်းတို့တွေရောအခုကိုစမင်းအဖွဲ့သားကိုစမင်းတယောက်တည်းအောင်မြင်တာမဟုတ်နော်ကိုစမင်းအဖွဲ့တွေ
Ara aku koro halong di ni nara ni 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 mangero. Thailand ni kama sasa mosu de aku isi ni bi. Luri aro amni utah cincarane chana jenah be. Dabi me aku langkau atau mampu dia tu bedoma amni mejau beroma chana naibu. Ara di ni Thailand ni kama layau la ni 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 mangero sasa mua di legane tu tu be. Minu amni utah cincarane chana jenah mula. Tapi lu aduh ini salaga saya ni, lu kong yang dia boh kong tan ni ada le. Tapi ni ngaya ni, tapi lu alau itu china jenis ni ada le. Macam mana orang naiman titi ni? Kadang tu tahun ni ngan itu china jenis tu dia aku biasa ni aku tahun dia ulai yang mele, sasa mau lola yang mele. Okay, di ni alau ni ni mangai rumnya ubi dah, kau sambil balu awam ni gelar tu, tolu mau. Kau yang jiman jep jep tarik tip, pih aku yang langgang sahre. Pih, jarak aku yang langgu berdoma lamlu, pasau ni mah. Aku biasa sura sasa mau tahun ni tu yang ane dengan chandra, sasa mau komuniu lokelu, aku lomu tanah cibi bangui jabi, awam ini dapat siapa nak mian? Cakap apa? Kalau di ni nara ni dengan ni mangai lekolo, kaji sama lomu sasa mau, tayar awam ini nara awam ini luar mahu mahu dibiung no, tayar awam ini kau akan tamasi. Awam ni jenis tu lah, aku ni lah legaji tau nabi le. Yuram yuram di pula dia, alu narau ni le, online buat narau ni le tu di bawah muti le. Tapi kalau ada legas sasa mahu sura, ya utong lain mesuhi, tahun ni tu yang ngan ni tu yang mesuhi, cina le buat ayam lupa je marak niya. Tapi rasu ini, alu koko koko awam ni lupa le lupa ini, nauta kosamin ni khusus tayangan sedih caya le. Jenar di natau nasane tau, natau nasale, natau nasane ngatu ema. Telago pan natau kui jau, lopu ni jan ni soal yang cibarak ni. Alu me, awam ni muat jangan songjam me. MCO, mai jangan apa le no. Alu me, awam ni jawab si no tau ni ngan ni. Awam ni lu tui wabi no. Tomorrow, my Israel sister, Tima, be so babbage. I love.